squeeba tapati to tanglo dio mugni yo ya ido ralani imana di tanghua francis tangstan no mawida patalan sa ta lan sa kai than akhe pakabado nain da lo ka sakri a agan chang no lo aqueba tapati to tanglo dio pananta kai ba kai lan sa no sita mai ta phlai alagi da sa ya khwe lo sita sat lan ta sat lan pho no lo sai than khwe lo salapha di no lagi ပနန္တဂိုင်ဘဂိုင်လန်ဆာအခေကဆခရိတသိခိနောမပလောင်းခွားထံကနိအကံပကပကလဆနလောပလောင်းခွားထံဘုနောတုကကြမပကနိမစစိတ်ဆလကဆခရိအာကိုချန်ဒီနောလောအကွိမတပွဲတိတောထောင်းလွန်ဒီယောစကစဂိုင်းဒေသမာထိထဆိလဖာနောပပဒဆရာအခေပကပအာကိချပတတလန်းဆာတလန်းဆာလအပါကောင်ပကပခံခါထုတ်ဆခွေလစစ်တော်ဆောင်တဆောင်ဖောနော်လကစခရိခုတ်တာနော်စမဆပကံကအကူဇာတိအကြောင်းတန်ခွာဖရန်စစ်တောင်တန်ထဝင်နော်လအကွိပါထပွဲတီတို့ထောင်းလို့ဒီကိုလက်ပစတာမဖောစစ်တလန်းဆာတလန်းဆာကပလန်းမလအပါကောင်စစ်တခွေတမကိုဇာတိပရှာလအပါနော်လမစနောစအငိုင်းအမေမင်းအကြောင်းပတလန်းစာတလန်းစာကောင်ပနန္တခိုင်ပါခိုင်လန်းစာအခေပကပဒုနေပဒလကစခရိအောင်အာနိကိုဘလန်ဘလန်ဦးနော်လောတခါတာစအထအလော့ကိုက်ထန်လာနကစခရိခုတ်တာနော်ဖိခိုင်ဖိပတ်ဤပါနော်လောမစနောလပစတာမဖောဤပပဒါစကစခိုင်စမထိထစီအာစွားမူပကပဒုနေဒလကစခရိအောင်အာအာလဝေဒနော်လောပကဒိုနိုင်တာလောကစခရိအောက်ကနိအကံပကကရစလာစေအကွိပါတပွဲတီတို့ထောင်းအလောမနန္တိလခွေဝိတာလောကစရွာအစအိုက်စကွီကိုဒီကိုကလာစေ